န်ဒီယာကတွဲဆောင်ပွဲလေးဟာအမျိုးသားရေးလက္ခဏာတီးခတ်နိုင်မှုနဲ့ဤပညာဆိုတဲ့အကြောင်းအရာတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြတာပါဒီဆွေးနွေးပွဲမှာအမျိုးသားရေးလက္ခဏာမတူကွဲပြားမှုတွေကြားထဲမှာဘလို့တက်အောင်နေမလဲဆိုတာကိုအများစုကစိတ်ဝင်စားခဲ့ကြပါတယ်မြန်မာနိုင်ငံမှာအမျိုးသားရေးလက္ခဏာတွေဟာအရေးကြီးတယ်လို့ဆိုလာသူကကိုဇွဲနေနောင်ပါမြန်မာနိုင်ငံရဲ့မတူညီတဲ့ဘာသာရေးလူမျိုးရေးစတာတွေကိုပြဿနာလို့မမြင်ပဲဒီလိုကွဲပြားမှုတွေဟာမြန်မာနိုင်ငံရဲ့အလှတရားလို့မြင်လာဖို့လိုအပ်ကြောင်းကိုလည်းပြောဆိုခဲ့ပါတယ်။ဒါလည်းကျွန်တော်မြန်မာနိုင်ငံကဒီ National Identity ဆိုရင်ဘယ်အရေးပါအရေးကြီးလို့ရတယ်ပါ။ဘာလို့လဲဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဆိုရင်ဒီမတူကွဲပြားမှုဒီဘာသာရေးကွဲပြားမှုလူမျိုးရေးကွဲပြားမှုစတဲ့အကွဲပြားမှုတွေကမျိုးစုံရှိရတယ်ဗျ။ဒါပေမဲ့အဲကွဲပြားမှုတွေမျိုးစုံရှိနေတာကကျွန်တော်တို့ကပြဿနာလို့မမြင်ဘူး။ဒီကွဲပြားမှုတွေမျိုးစုံရှိနေတာမြန်မာနိုင်ငံအလှတရားလို့မြင်ပြီးတော့ကျွန်တော်အားလုံးဒီကွဲပြားမှုတွေအားလုံးကဝိုင်းပူအောင်လို့ဆောင်ရွက်နိုင်မယ်ဆိုရင်ကျွန်တော်နိုင်ငံကဒီခွင့်ပြုတိုးတက်မှုဆိုတဲ့ဒီနိုင်ငံသားအားလုံးလိုအပ်နေအချင်းနဲ့ဒီခွင့်ပြုတိုးတက်မှုဆိုတဲ့ဒီဘဏ္ဍာရေးကိုကျွန်တော်တို့ကရှောက်လန်းနိုင်မှာလို့မြင်ပါတယ်။အမေရိကန်လက်ထောက်နိုင်ငံခြားရေးဝန်ကြီးတွန်မာလီနော့စကီကတော့မတူကွဲပြားမှုတွေဆိုတာကကြီးမားတဲ့အောင်မြင်မှုကိုဖော်ဆောင်ပေးနိုင်တယ်လို့ဆိုပါတယ်။အလုံးကတူညီတဲ့ဘာသာကိုးကွယ်မှုတူညီတဲ့ယဉ်ကျေးမှုတူညီတဲ့ဘာသာစကားတွေပဲဆိုရင်တော်တော်လေးညီငွေ့စရာကောင်းမှာပါ။ကျွန်တော်သိတာခဲ့ရတဲ့လောက်ကတော့မတူကွဲပြားမှုတွေဆိုတာကြီးမားတဲ့အောင်မြင်မှုတွေကိုဖော်ဆောင်ပေးပါတယ်။အမေရိကန်လက်ထောက်နိုင်ငံခြားရေးဝန်ကြီးတွန်မာလီနော့စကီနဲ့အမေရိကန်သံအမတ်ဒရစ်မီရှယ်တို့ဟာဆွေးနွေးပွဲမှာအမေရိကန်နိုင်ငံမှာဖြစ်ပေါ်ခဲ့တဲ့ပြဿနာတွေကိုဖြေရှင်းခဲ့တဲ့အတွေ့အကြုံတွေနဲ့ဥပမာပေးပြီးအကြံပေးခဲ့ကြတာပါမြန်မာနိုင်ငံရဲ့အဓိကပြဿနာကတော့ပညာရေးပါလို့ဥသွင်လင်းအောင်ကဆိုပါတယ်1962ခုနှစ်နောက်ပိုင်းကစပြီးပညာရေးတွေနှိမ့်ကြကစဉ်စားတွေးခေါ်နိုင်မှုနဲ့တဦးပေါ်တဦးတီးခတ်နိုင်မှုတွေနှိမ့်ကြခဲ့တာမို့ပညာရေးပြုပြင်ပြောင်းလဲရမယ်လို့ဆိုပါတယ်ကျွန်တော်စီမှာပညာရေးကမကောင်းအားနည်းတယ်ဆိုတော့ပညာရေးကိုကျွန်တော်တို့ကတကယ်ကိုတော့အားလုံးကလာတက်တဲ့တယောက်နဲ့တယောက်ဒါလူမျိုးမတူတဲ့လူဘာသာမတူတဲ့လူတွေအချင်းချင်းမှာပြဿနာမဖြစ်ရင်တက်အောင်နေနိုင်တဲ့အခြေခံဒါအဲ့လိုမျိုးအသိပညာတွေပေးတဲ့ပညာရေးမျိုးဖြစ်ဖို့လိုတယ်ဆိုတော့အခုဆိုလို့ရှိရင်တော့ဒါတိုင်းသားတွေနဲ့ကတော့ဆွေးနွေးမှုတွေလုပ်နေတာပေါ့ဒါပေမဲ့တိုင်းသားတွေနဲ့တွေမဟုတ်ဘူးတခြားတိုင်းသားမဟုတ်တော့လည်းပဲဒါမြောက်ပြည်ထဲမှာလာပြီးနေထိုင်တဲ့ဘာသာမတူလူမျိုးမတူတာတွေရှိတယ်ဆိုတော့ဒါတွေကမြောက်ပြည်တပြည်ထဲမှာဖြစ်နေတာမဟုတ်ဘူးအဲ့လိုနေတဲ့ထဲမှာပြဿနာဖြစ်တဲ့နိုင်ငံတွေရှိတယ်ပြဿနာမဖြစ်တဲ့နိုင်ငံတွေရှိတယ်ဆိုတော့ကျွန်တော်တို့ကကျွန်တော်မြန်မာနိုင်ငံကိုပြဿနာမဖြစ်ဘူးဆိုတဲ့နိုင်ငံအုပ်စုထဲမှာထည့်ကျင်တယ်ဆိုတော့အဲ့လိုမျိုးဖြစ်အောင်ကျွန်တော်ဘယ်လိုလုပ်သွားသင့်လဲပေါ့ဆိုတော့ခုနပညာရေးတွေကိုဟလာဟိုပို့ပြီးကောင်းအောင်လုပ်သင့်တယ်စာသင်ခန်းထဲမှာဟိုဒါမျိုးတွေလုပ်သင့်တယ်နောက်ပြီးတော့ခုနတကယ်နာမည်ကြီးတဲ့ပုဂ္ဂိုလ်တွေကိုယ်တိုင်ကတကယ်ဆောင်ရပြဿနာမဟုတ်ဘူးတခြားတယောက်ချစ်ခင်ကြီးဟိုဒါတည့်တည့်ပြည့်နဲ့နေရမယ်ဆိုတဲ့ပုံစံမျိုးတွေဒါပညာပေးမှုတွေလုပ်သင့်တယ်ဆိုတော့ဒါမျိုးတွေဆက်ပြီးလုပ်ဆောင်သွားဖို့သင့်တယ်လို့ထင်တယ်